Hello, အားလုံးပဲမင်္ဂလာပါ။ MS ကနေမှပြန်လဲကြိုဆိုပါရစေ။ဒီနေ့ပြပြပေးပါမယ်အကြောင်းအရာလေးကတော့ Math အသုံးပြုတဲ့အခါအချိန်ကုန်တတ်တတ်စေမယ် Keyboard Shortcut လေးတွေကိုဒီဗီဒီယိုမှာမျှဝေပေးပါမှာပါ။ Shortcut တွေကတော့ Application ပေါ်မှာ Multimedia မှာကွဲပြားသွားပါတယ်။အခုဖော်ပြပေးမယ် Shortcut key တွေကတော့ Standard အဖြစ်အသုံးများတဲ့ key တွေကိုဖော်ပြပေးပါမှာဖြစ်ပါတယ်။စမ်းပြပေးဖို့အတွက် note ထဲဝင်လိုက်ပါမယ်ကိုကစာတွေကို copy ကူးချင်တယ်ဆိုရင်ကိုကူမဟာကိုဆက်လက်မှတ်ပေးပါ by ဆိုရင် comment c ကိုနှိပ်ပေးပါ comment c ကစာတွေကို copy ယူပေးရပါကိုကကိုကိုပီယူထားတဲ့စာတွေကိုပေးချခြင်းနဲ့ဆိုရင်တော့ comment v ကိုနှိပ်ပေးပါဒါဆိုရင်တော့ကိုကူးထားတဲ့စာတွေကိုပေးချလိုက်တာပါကိုကဒီအကောင်လုံးကို slash မှတ်ခြင်းနဲ့ဆိုရင် comment a ကိုနှိပ်ပေးပါဒါကြတော့အကောင်လုံးကို slash မှတ်တာပါကိုကဒီအစာကိုကတ်ချင်နေဆိုရင် comment h ကိုနှိပ်ပေးပါ comment h ကကြတော့စာကိုဖြတ်ပေးရပါခုဒါကိုဖြတ်လိုက်ပါမယ်ဖြတ်လိုက်တဲ့စာကိုပြန်လိုချင်နေဆိုရင်တော့ undo လုပ်ပေးရမှာပါ undo လုပ်ဖို့အတွက် comment 19နှိပ်ပေးပါ comment 19ကကြတော့ undo ပြုလုပ်ပေးရပါကိုကဒီစာကိုစေချင်တယ်ဆိုရင် comment s ကိုနှိပ်ပေးပါကိုကဒီ application ကိုပိတ်ချင်တယ်ဆိုရင် comment j ကိုနှိပ်ပေးပါ comment w ကိုလည်းသုံးလို့ရပါတယ် comment j ကိုနှိပ်လိုက်ပါမယ်ဒါအောင်ဆိုရင်ကိုဖွင့်နေတဲ့ application ကိုပိတ်ပေးရပါကိုက emoji ကို keyboard ကနေမှ shortcut key တုံးမှလည်းခေါ်လို့ရပါတယ် emoji shortcut ကိုခေါ်ချင်တဲ့ဆိုရင် control command space bar နှိပ်ပေးပါဒါဆိုရင် emoji ရဲ့ဒီထဲမှာရောက်ရှိလာခဲ့ပါပြီဒီထဲမှာကိုတုံးချင်တဲ့ emoji တွေလေးကိုလည်း shine မှာကိုကြိုက်တဲ့ emoji ကိုကြိုက်လို့ရွေးချယ်မှာအသုံးပြုလို့ရပါတယ်မပေါ်မှာအသုံးများတဲ့ spotlight ကိုခေါ်ချင်တယ်ဆိုရင်ကွာမပေါ်ထင်မှရှိတဲ့ application ကိုရှာချင်တာပဲဖြစ်ဖြစ် line မှာရှိတဲ့တစ်ခုခုကိုရှာချင်တာပဲဖြစ်ဖြစ် spotlight ကိုအမြန်ခေါ်ချင်တယ်ဆိုရင် command space ကိုနှိပ်ပေးပါဒါဆိုရင်တော့ spotlight ခေါ်တာပါကိုလက်ရှိတုံးနေတဲ့ဟာတွေကိုကြည့်ချင်တယ်ဆိုရင် command နဲ့ text ကိုနှိပ်ပေးပါ command ကိုဖိထားပေးပါ text ကကြတော့ဒီမျိုးပြောင်းရွှေ့ရင်မှကြိုက်လို့တွားလို့ရပါတယ်